ကဲဒါကတော့ကျွန်တော်တို့ကွင်းမကွင်းရဲ့စက်ပွဲကောင်းတစ်ပွဲပဲเนาะဒီဘက်ကတော့ဝဏ္ဏရဲ့ကပ်ဘလူးလေးရဲ့ဟိုဘက်က Friday နဲ့ကိုလှကုန်ပြန်เนาะကောင်းပါเนาะလက်ဩပါဗျဒီပွဲစဉ်ကတော့ဟိုဘက်က Friday တယောက်ထိုးဒီဘက်ကတော့ Saturday နှစ်ယောက်ထိုးပါเนาะလက်ဩပါဗျကဲကပ်ဘလူးလေးစားပြီးဝေးတယ်ဗျเนาะလက်ဩပါပြီးသွားပြီကောင်းပါနော်လက်ဩပါဗျကဲကပ်ဘလူးလေးတို့အမှတ်မရသေးပါဘူးနော်ဟိုဘက်ကဝဏ္ဏတို့လည်းဟောဒီဘက်ကဝဏ္ဏတို့လည်းအမှတ်မရသေးပါဘူးကိုလာကုံတို့လည်းအမှတ်မရသေးပါဘူးနော်လက်ဩပါလက်ဩပါဗျကဲ Friday စာပေတလုံးပေါက်ပြီးတမတ်စရပါပြီနော်ဝမ်းလက်ပါဗျ2လက်2ပါနော်ဟိုဘက်ကကိုလာကုံတို့နှစ်မှတ်ပါဗျကဲကပ်လူးလေးစားပဲပိုက်မကြော်ပါဘူးเนาะတူးလက်ပါကောင်းလိုက်တာเนาะလက်တူးပါကဲကပ်လူးလေးတို့အမှတ်မရသေးပါဘူးเนาะကိုလာကုံတို့နှစ်မှတ်ပါဗျမိသွားပြီကဲ1 2ဖြစ်သွားပါပြီဗျာเนาะကိုလာကုံရဲ့ကန်ချင်းကိုတော့တလုံးဆက်ပြီးတော့ကပ်လူးလေးတို့တမတ်စရပြီเนาะ1 2ပါဗျာကောင်းလိုက်တာเนาะ2 1ပါဗျာကဲကိုလာကုံတို့နှစ်မှတ်ဝဏ္ဏတို့တမတ်ပါဗျာတူးဝမ်းပါအဲ့တော့ကောင်းပါနော် 1 2 ပါဗျကဲဝဏ္ဏတို့တမတ်ကိုလာကုံ Friday တို့နှစ်မှတ်ပါနော်အဲကိုမင်းလူဆိုမဟုတ်ကိုကြီးနော်ဒါကတော့ကျွန်တော်တို့ဒီမှာမြို့ထဲမှာမျက်မှန်သွားလို့ရင်းနဲ့ဒီဘက်ကိုဝင်ဖြစ်သွားတာဗျပြီးတော့39ကိုကြီးဒီနေ့ပိတ်တယ်လीနော်အဲ့ကြောင့်မလို့ကောင်းလိုက်တာဗျကောင်းလိုက်တာနော် 2 1ပါဗျပထမဆက်ထားတာကို6ပေါက်နဲ့ဝဏ္ဏနဲ့ဗျာနော်ပိုက်6ပေခွဲဒီဘက်ကဂျွန်စောနဲ့ချိန်မာကြီးစပဲ open ပေါ့နော်ဂျွန်စောချုပ်လဲပါတယ်ဒီဘက်ကဝဏ္ဏခေါင်းချုပ်လဲပါတယ်အပွဲကို6ပေါက်ဘိုက်အောင်နေလို့ဆိုပွဲပြတ်သွားတာဗျနော်2 1ပါဗျာခေါင်းလိုက်တာနော် 1 2ပါဗျာကဲဝဏ္ဏတို့တမတ် Friday တို့နှစ်မှတ်ပါဗျကောင်းလိုက်တာเนาะကိုလကို2 1ပါဗျအဲကိုလင်းဆိုးရေမပါဘူးဗျเนาะခုံတို့မပါဘူးကိုဘက်က Friday တယောက်ထိုးเนาะခုံတို့တွေခေါင်းချုပ်တွေမပါပါဘူးဗျဟုတ်ကဲ့ကိုစိုးတူကောင်းလိုက်တာကောင်းလိုက်တာเนาะ 1 2ပါအညီငယ်ဂျွန်ဆော့ပွဲမရှိသေးပါဘူးဗျကဲ 1 2ပါကောင်းလိုက်တာเนาะကိုလာကို2 1ပါဗျကဲကိုလာကုံတို့တမတ်အကိုလာကုံတို့နှစ်မှတ်ဝဏ္ဏတို့တမတ်ပါဗျအောင်ပါနော် 1 2ပါဗျအဲကိုမင်းလူစော်ရေဟုတ်ကဲ့ပါဗျ 1 2ကိုလာကုန်လည်းအတွေးကြုံရင်းနဲ့ကစားသမားပဲဗျကဲကပ်ဘလူးလေးစားပြီးလိုင်းပေါ်မှာတလုံးပေါက်ဝါဖြစ်တဲ့အတွက်2 0ပါဗျကိုလာကုန်ရဲ့အနောက်မှာလိုင်းပေါ်မှာပေါက်ဝါနော်ကောင်းလုံးနဲ့ဗျနော်2 0ပါ2 0
ကောင်းလိုက်တာကောင်းလိုက်တာเนาะကိုလာကိုသူဩပါဗျာเนาะ Friday တို့နမတ်ဒီဘက်ကကပ်ဘလူးလေးတို့နမတ်ပါဗျာကောင်းလိုက်တာเนาะ2ဩပါဗျာဒီပွဲစဉ်ကသူတို့39မှာခတ်တော့တပွဲတပွဲစီကြားထားတာเนาะဒါလေးဝါသနာရှင်နေလေတင်းလေတင်းပါဗျာเนาะဒါတပွဲတပွဲစီကြားထားတာဗျာကဲ W လေးစာပဲပိုက်တိုးတယ်เนาะ2ဩပါဗျာကိုဘဘသူရင်နောက်ပွဲချစ်သေးလားဆိုမပြောတတ်သေးဘူးကိုကြီးဩကဲ Friday စာပဲဂျာချင်းတစ်လုံးပေါက်ပြီเนาะ3 2ပါ3 2ပါဗျကောင်းလိုက်တာเนาะ3 2 2 32 3ပါဗျကောင်းလိုက်တာကဲကပ်ဘလူးရဲ့ချုပ်ကတော့ Friday ညလိုင်းထဲမှာတလုံးပေါက်ပြီးတော့တမတ်တက်သွားပါပြီ3 0ပါဗျကောင်းလိုက်တာကောင်းလိုက်တာเนาะကိုလာကို3 0ပါဗျကဲကိုလာကုံတို့3မှတ်ကပ်ဘလူးလေးဝနာတို့3မှတ်ပါဗျကောင်းလိုက်တာเนาะကဲဘော်ရီတက်ဖြစ်သွားဖြစ်တဲ့အတွက်3 0ပါเนาะကပ်ဘလူးလေးရဲ့ရှီကွင်ထောင်စကေးရဲ့လည်းကောင်းတယ်เนาะအဲသွားမှာအကိုကြီးเนาะကောင်းလိုက်တာဗျာကောင်းလိုက်တာเนาะကိုလာကုံ3 over ကဲ Friday ကိုလာကုံ3မှတ်ဝနာကပ်ဘလူးလေး3မှတ်ပါဗျာနေတဲ့ဝါသနာရှင်ကြီးကိုလည်းအဆင်ပြေမယ်ဆိုတော့ share လေးနဲ့ကူညီပေးပါအောင်เนาะကဲ Friday စာပေးဂျာချင်းတစ်လုံးပေါက်ပြီးတော့တမတ်တက်သွားပါပြီ 4-3 ပါဗျာကိုလွင်ရေးတပွဲတည်းပါဗျာเนาะကိုတပွဲတည်းဆက်ထားတာဗျာ4-3 ပါဗျကောင်းလိုက်တာเนาะ3-4ပါဗျာเนาะဝနာတော့တကယ်ဟိုဆွဲဆောင်ရဖိုက်တာလို့ပြောလို့ရတယ်เนาะပိုက်ပေါ်ထောင်လိုက်တာ ਨੇ ဘယ်လိုဖြစ်ဖြစ်တိုက်ပြီးတော့ပုတ်နိုင်တယ်เนาะကြံလဲသူပုတ်နိုင်တယ်เนาะပါခြင်းလဲရတယ်ဗျာကဲကပ်ဘလူးလေးစားပြီးနည်းနည်းလေးဝေးသွားတယ်เนาะ 4-3 ပါဗျာထိုးခြင်းလဲကောင်းတယ်ဗျာเนาะကဲ 4-3 ပါเอ้ Friday ซาเปตะลงยิชินปอกไว้เนาะ5 3ဖြစ်သွားပါပြီ5 3ပါကောင်းလိုက်တာเนาะ3 5ပါဗျကဘလူးလေးတို့3မှတ်ဟိုဘက်ကကိုလာကုံတို့9မှတ်ပါเนาะကဲဝနာซาเปပြောင်းထိုးမယ်เนาะကဲဝနာစားပေးလဲဝေးတယ်เนาะ5 3ကဲဝနာရဲ့နှစ်ထပ်ပုတ်ချင်းပိုက်တိုးတာဖြစ်တဲ့အတွက်6 3ဖြစ်သွားပါပြီဗျ6ကောင်းလိုက်တယ်เนาะ3 6ပါဗျကဲကပ်ဘလူးလေးတို့3မှတ်ဟိုဘက်က Friday ပူလာကုံတို့ရှောင်းမှတ်ပါเนาะ3 6ပါဗျကောင်းလိုက်တယ်เนาะကိုလာကုံ6 3ပါဒီဘက်ကမှာတော့ကုလကောင်တော့ဒီဘက်ကရှုပ်တွေပါဝါတွေဖမ်းနိုင်တော့တေချာပေါက်နိုင်လေဗျာနော်6 3ပါဗျကောင်းလိုက်တာနော် 3 6ပါဗျ 3 6ပါကောင်းလိုက်တာဗျကောင်းလိုက်တာနော် 6 3
ကဲ Friday တို့6မှတ်ဒီဘက်ကဝနာတို့3မှတ်ပါဗျမိသွားပြီ။ကောင်းပြီပြန်ပြီ။ကောင်းပါနော် 7-3 ဖြစ်သွားပါပြီဗျာနော်။ကိုလာကုန်တော့တော့ 10 ချင်းနဲ့တူတမတ်ထက်တက်သွားပြန်မြို့ကြော်ထူးပြန်မြောက်သေးလားဆိုတော့ကိုကောင်းထက်ပိုင်ရေဟုတ်ကဲ့အကိုမတွေးသေးဘူးဗျာ။ 7-3 ပါဗျာ။ကဲအဲ့3နဲ့ site ချင်းပြီဗျာနော် Friday service တလုံးကလီပြီးတော့အဲ့3နဲ့ site ချင်းသွားပါပြီဗျအဲ့3ပါဟုတ်တယ်ကိုတန်ထားကြီးကောင်းလိုက်တာเนาะအဲ့3 38ကောင်းလိုက်တာဗျကဲကိုလာကုန်ကန်ချင်းပိုက်တိုးတာဖြစ်တဲ့အတွက် 48 ဖြစ်သွားပြီเนาะတကယ်ကိုအကြည့်အလုံးယူကန်လိုက်တာကိုအာအာအသင်းစရာကောင်းလောက်ပိုက်တိုးပါเนาะ 48 ပါကောင်းလိုက်တာဗျာကောင်းလိုက်တာเนาะ 858-4 ပါเนาะ sorry ပါ8-4ပါဗျ Friday service ကောင်းလိုက်တာเนาะ48ပါ48ပါကဲကဘလူးလေးလေးလေးမှတ်ကိုလာကုံတို့ရှစ်မှတ်ကောင်းတယ်เนาะ Friday ရဖန်ချင်းထောင်ချင်းနေရတော့ကောင်းလုံးပါဗျာเนาะကိုလာကုံ8-4ပါဗျကို6ဘောက်ကဘိုင်းအောင်ဘာဘိုင်အောင်လဲဆိုတော့ငါရုပ်ရောက်လာတယ်ရောက်နေပြီအဲ့လေဆော့ကိုယ်ကလက်မရှိလို့အဲ့ရှိနေခါရင်ရှင်းပြလို့ဆော့ကိုကြည့်ဒီကွင်းကအရေးရှိအေးလားတဲ့ဘယ်လိုလဲမသိဘူးဘောစီလားမသိဘူးမသိဘူးအားကလို့ပါဗျာဘာမှဆောက်ကမ်းဘောစီအေးပါတယ်ဗျာကိုကြီးနော်ဟုတ်တယ်အသေးကွဲလူရှင်တော်ရေနော်8-4ပါဗျာကောင်းလိုက်တာเนาะဝနာ48ပါကောင်းလိုက်တာကောင်းလိုက်တာเนาะကိုလာကိုရှင်တော့အတူလေးကိုအတိန်လေးကိုကန်ထုတ်ပါကောင်းလုံးတယ်ဗျเนาะ84ပါဗျFriday ရို10မှတ်ဝနာရို W လေးရို4မှတ်ပါဗျဟုတ်တယ်ကိုမိုးရယ် तू ကန့်ဝင်နေလို့ပြောရယ်ဗျာเนาะအဲ့လိုကြားသိရတယ်ကောင်းလိုက်တာเนาะဝနာ48ပါဗျခဏလေးပါโฟ8บาเก84บาเปียเก Friday รู้ซาเป84กองไล่จ้ะเนาะวนะ48บาเปียโอ้ไอ้บาก้องไล่ตาเปียก้องไล่ตาเนาะโกละกงไอ้4บาเปียชินโลอติ๋งอยู่กั่นโลไม่ได้หาบัดตัวก้องนึนะเปียเนาะเคฟรายเดย์โลซาเปไอ้4ก้องไล่ตาเนาะ48บาเปีย
ကဲကပလူလေးစားပြ48ကဲကပလူလေးစားပြဝေးတယ်နော် 84 ပါဗျဖရိုက်ဒေးစားပြချာချင်းတလုံးပေါက်ပါရင်နော်ဝါချမ်းပြပေါ်မှာ 94 ဖြစ်သွားပါပြီဗျကဲ Friday စားပြဝေးတယ်နော်49ပါဗျဟမ်စားပြတစ်ခါယူဟုတ်ကဲ့ကိုရဲထိုက်ရေ49ပါဗျကောင်းလိုက်တာဗျကောင်းလိုက်တာနော်ကိုလာကို94ပါဗျကပလူလေးကလည်းမကြောက်မရွံ့ဘူးဗျနော်ကိုလာကုံကန်လာကြီးကိုတက်လာတာမျက်လုံးကြီးအာအန္တရာယ်များတယ်ကျန်လာယူကံမိမှာစိုးရင်လို့ပါ94ပါဗျ49ပါဗျဘလူတို့ချုံမပေါ့ရင်ချုံပြီတဲ့ဟုတ်ကဲ့ကိုကြီးကိုတန်းထိုက်49ပါဗျကဲကပလူရဲ့စာပေတလုံးပေါက်ပြီးတော့59ဖြစ်သွားပြီဗျနော်59ပါဗျမိသွားပြီကောင်းလိုက်တာဗျာမိဗျာမိမိသွားဗျာမိကောင်းလိုက်တာเนาะကိုလာကို95ပါဗျာเนาะတကယ်ဟိုနှစ်ဖက်ကတော့အစဲထောက်နေတယ်ကတော့တကယ်ဟို10တောက်နေတယ်လို့ပဲဗျာတကယ်ကောင်းမွန်ပါဗျာဒီလောကတော့သူမိကိုမိကိုမိသူမိနဲ့95ပါဗျာ95 Okay Friday ro ko mat wana ro 5 mat ba bya Okay Friday sa be pai 6 bi ta long paw wa phit de twa 105 ba bya ဟိုပေါ့တယ်ခက်မြက်ပူပူကြီးဟုတ်ကဲ့ကိုကြီးတန်း5ပါဗျတန်း5ပါဟိုအေးပေါ့ဗျာကောင်းလိုက်တာဗျာပိုက်တယ်ပိုက်တယ်ကောင်းလိုက်တာနော် 5 7ပါဗျာကဲကပလူလေးတို့9မှတ်ဒီဘက်ကကိုလာကုံကြီးတို့10မှတ်ပါဗျာမသိဘူးဗျအသက်ကြီးမှမပြည့်စည်ရဲ့ကုလားကုန်ပါကိုစောတန်းဆိုးအောင်ကြီးကောင်းတယ်ဗျကုလားကုန်တော့တကယ်ကောင်းလိုက်တော့ကုလားကုန်တန်း5ပါဗျအဲတန်း5ပါကောင်းလိုက်တာဗျနော်ကပလူလေးရယ်ကပလူလေးရယ်ရှီခွင်ဖန်းရှီခွင်ထောင်လေးတကယ်ကောင်းတယ်ဗျနော်fight down ပါဗျ fight down ပါမိသွားပြီ fight တယ်အေးမတက်ပြီလက်စားပါအေး sit down ဖြစ်သွားပါပြီနော် W တို့6မှတ် Friday တို့10မှတ်ပါနော် sit down ပါဗျ sit down ပါကောင်းလိုက်တာဗျကပလူရဲ့စာပေကလည်းကောင်းလိုက်တာเนาะတန်းစစ်ပါဗျရောပါဗေဒန်ဟုတ်ပါကဲ Friday တို့10မှတ်ဝနာတို့6မှတ်ပါเนาะမလိုက်သားလေးမသွားပါဘူးဗျကောင်းလိုက်တာဗျเนาะကပလူရဲ့ဘယ်ဖန်းချင်းရလဲကောင်းလိုက်တာเนาะစစ်တန်းပါဗျเนาะFriday ထိုးခြင်းလဲကောင်းတယ်ဗျာနော်ဂျားတွေကိုဘယ်ကြီးနဲ့ဖောင်းရတာတကယ်ကောင်းတယ်ကဲကပလူလေးတို့6မှတ် Friday ကိုလာကုန်10မှတ်ကောင်းလိုက်တာနော်တန်းစစ်ပါဗျကွန်လေးအရင်လို editor တွေတိတ်မွတ်တော့ဘူးလားဆိုဟုတ်တယ်ကိုကြီး brand เนี่ยဈေးကောင်းအောင်ယူရနော်မွေးနိုင်တော့ဘူးဗျာနော်
တန်းစစ်ပါဗျ။အောင်းနာစစ်တန်းမှာအကိုကိုပိုင်းဂျွန်ဆော့ပွဲတော့မရှိသေးဘူးဗျ။နော်ရှိကောင်းရှိမှာပဲသူတို့ပွဲတော့ဆက်နေတယ်ကိုကြိတ်တို့နဲ့စစ်တန်းမှာဗျ။ကောင်းလိုက်တာကောင်းလိုက်တာနော်တန်းစစ်ပါဗျ။ကဲကုလာကုံတို့7မှတ်ဝနာတို့6မှတ်ပါဗျကဲ Friday စားပဲပိုက်တိုးတယ်เนาะစစ်တန်းပါဗျာနေရပူလိုက်စစ်တန်းပါကောင်းလိုက်တာဗျာကုလာကုံတန်းစစ်ပါပဲလေးအဖို့ပဲလေးလားဆရာလေးမဟုတ်ပါဘူးဗျာနော်ကဲဝနာရဲ့ကန်ချင်းဝေးတာဖြစ်တဲ့အတွက်11စစ်ပါဗျာမလိုက်တာလေးရီစိန်ကန့်ဝင်နေရပြောရနော်သူတို့ဘယ်ပွဲတွက်လဲမသိဘူးနော်အကြောင်းမလို့11စစ်ပါ Friday ကချုပ်နေထိုးနေနော်မိမိကောင်းလိုက်တာเนาะစစ်11ပါနေပူလာပြီเนาะဒီဘက်ကเนาะကိုဘက်ကိုသွားလိုက်မယ်ဒီဘက်ကကျတော့နည်းနည်းလေးကြည့်ရတာအဆင်ပြေမပြေတော့တော့ကနေရရမ်းပူလာထီးလည်းမပါလေရှင်ဟမ်ဟုတ်တယ်ကိုမျိုးမင်းเนาะကဲကဘလူးလေးတို့ရှောင်းမတ်ဟိုဘက်ကကိုလာကုံတို့စက်တက်မှတ်ပါเนาะစစ်အလဲပန်းပါဗျကောင်းတယ်เนาะကဘလူးလေးစားပေးကြကောင်းလိုက်တယ်เนาะကိုလာကုံအလဲပန်းစစ်ပါအလဲပန်းစစ်ပါကောင်းလိုက်တာเนาะစစ်အလဲပန်းပါဗျကဲဒီဘက်ကတော့ဝဏ္ဏစားပဲပြောင်းထိုးမယ်ဗျเนาะစစ်အလဲပန်းပါဗျကောင်းလိုက်တာเนาะ11စစ်ပါကောင်းလိုက်တာเนาะကပ်ဘလူးတွေကကောင်းလိုက်တာเนาะ11စစ်စစ်11လဲလာဒီကပ်ဘလူးလေးရဲ့ဘယ်တိုင်းလေးတွေပဲဂျားချင်းတွေထိုးနေတာ Friday ထိုးချင်းကောင်းတယ်เนาะကပ်ဘလူးလေးကတော့ဘယ်လေးနဲ့ပဲဖမ်းလိုက်တာเนาะတကယ်ကောင်းတယ်ဗျစစ်11ပါဗျเอวนาโรซาเบสิ11เอวนาซาเบไปโตเลยเนาะ11สิบาเอวนาเยปุชินไปโตละဖြစ်တဲ့အတွက်12สิบาဗျ12สิบาကောင်းလိုက်တာဗျာစစ်တွဲပါဗျတိုင်းအောက်ပါနော်စစ်တွဲပါကပ်ဘလူးလေးဝနာရှောင်းမတ်ဥပကကိုလာကုံ Friday 12မှတ်ပါဗျ
ကိုကြီးတို့ရှိရေနော်ကိုကြီးတို့စပွဲအဲ့ဒါမှာပြီးသွားကိုကြီးစပွဲเข้ามาလားကိုကြီးဆော့มาဗောဆော့มาနော်ကိုကြီးတို့ရှိပါတယ်မှာနော်ဒီရဲ့ရောက်နေတယ်ကဲကဘလူးစာပစ်စစ်တွဲကောင်းလိုက်တာဗျာကောင်းလိုက်တယ်နော်ကိုလာကိုတွဲစစ်ပါကဲ Friday တို့စနေမတ်ဝနာတို့6မှတ်ပါဗျကောင်းလိုက်တာဗျာကဲဝနာရဲ့ဗတ်ရှင်ရတော့ပိုက်တိုးရဖြစ်တဲ့အတွက်ဟုတ်စစ်ပါအဲမဟုတ်ဘူးကောင်းထက်ပါရင်တို့လည်းဘေးတွေယူထားပါဗျဟုတ်စစ်ပါကဲ point စစ်ဖြစ်သွားပြီเนาะ Friday ရဲ့စာပေကတော့တလုံးကလစ်ပြီးတော့တမတ်ထက်တက်သွားပါပြီ point 7ပါဘယ်ကွင်းလဲဆိုကျွန်တော်တို့တောင်တကုံကွေးမအင်ရကွင်းပြန်နော်ကာလန်ဘေးတွေမှာကောင်းတယ်ဗျကွင်းလေးကတော့မိပြီဟုတ်ကဲကိုလာကုံရဲ့ဘတ်ရှင်ကတော့ပိုက်တိုးသွားတယ်ဗျနော်ပြီးပြီအောင်မေးလိုက်တယ်နော် 7 point ပါကောင်းလိုက်တာကောင်းလိုက်တာเนาะ point 7ပါကုလာကောင်ကတော့ဒီဘက်ကကပ်ဘလူးလေးချုပ်ကိုဘယ်နဲ့ဖမ်းတာလဲเนาะတကယ်ကောင်းတယ်ဗျသူပြက်ရှင်လဲရိုးထိုးတာကြောင်ပါဗျကုလာကောင်ပြောမတတ်ဘူးเนาะအာကဲပြီးဆုံးပါ15မဲ6မဲနဲ့ကိုလာကုံတို့ကတော့အနိုင်ရရှိသွားတယ်ဗျနော်ကဲစက်ပွဲတွေဘယ်လိုရှိအောင်မဲတော့မပြောတတ်သေးဘူးဗျနော်တကယ်လို့စက်ပွဲလေးကောင်းရင်တော့ကျွန်တော်ထပ်မံတင်ဆက်ပေးပါမယ်နော်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဗျနော်အခုကျေးတူရောဆိုင်တော်ရောဘောလေးဘောရန်ရွှေအေးရတဲ့ဆရာလေး YouTube ကိုဘယ်လိုအဲ့ရမလဲဘာကိုပြောလဲမသိနော်YouTube ဝင်ပြီးတော့တောင်ဟူဆရာလေးလို့ရိုက်ထည့်တယ်ကျွန်တော် YouTube channel တန်းပေါ်တယ်ဗျနော်တောင်ဟူဆရာလေးမြန်မာလို့ရိုက်ထည့်လိုက်ရတောင်ဟူဆရာလေး channel လို့ရိုက်ထည့်လိုက်ရနော်ကျွန်တော် YouTube channel ရှိပါတယ်နော် subscribe လေးနဲ့ like and share လေးနဲ့လုပ်ပေးတာဗျနော် YouTube channel ကိုလည်းနော်ကျွန်တော် channel ရှိပါတယ်နော်ဗီဒီယိုလေးတင်ထားရှိပါတယ်ဗျကျွန်တော်တို့ YouTube ဒီမှာ search bar မှာတောင်ဆရာလေးလို့ရိုက်ထည့်လိုက်တာ ਨੇ ပေါ်ပါเนาะကျွန်တော်ကအများကြီးပါเนาะအမတင်ထားတာရှိပါတယ်เนาะဗီဒီယိုတွေအားလုံးဆက်ကဲပွဲတော့ဆက်နေတယ်ကဲဆက်ပွဲကောင်းကျွန်တော်ဆက်မှန်တင်ဆက်ပြเนาะငါးကင်စားရပြီကိုတက်အောင်ရေးဒီနေ့ကဒီဘက်ကခကြီးသွားလမ်းလွဲဝင်လာเนาะကဲအားလုံးပဲကျေးဇူးပါဗျာเนาะငါးကင်စားပြီးလိုက်ဗျာဟိုတနေ့တယ်เนาะအဲကြောင့်မလို့ပါကျေးဇူးပါဗျာเนาะဟိုဘက်ကဒီမြင်ကွင်းဝါဒနာကြီးတွေကြီးရတာအဆင်ပြေပဲကျွန်တော်ထီးမပါလာလို့နေအရန်ပူနေအဆင်မပြေတော့လို့ဒီဘက်ကပြောင်းထွက်နေတာဒီဘက်ကကျတော့မြင်ရတာကြီးချူရတာဝါဒနာရှင်တွေအတိတ်အဆင်မပြေလောက်ပြကျွန်တော်မြင်တယ်လေနော်ကျွန်တော်တို့လွင့်ပြီးတဲ့အချိန်မှာကျွန်တော်ပြန်ကြည့်ရတည်တယ်ဗျအဲ့ကလေးတွေနဲ့ Friday လို့ပဲတော့ခါမှပြီးနေဝနာလေးကောင်းကောင်းနဲ့တွဲပါဟာကိုဝင်းမြင့်ရဟုတ်ကဲ့ကို6ပေါက်ကြီးကဘိုင်းအောင်နေလို့ဗျပထမသူတို့နဲ့ခတ်မှုလောက်တာနော်ကျေးဇူးပါအားလုံးပဲစက်ပွဲလေးကောင်းတော့ကျွန်တော်ထပ်မံတင်ဆက်ပြပါနော်ကျွန်တော်ပြေလို့စောင့်မြော်ကြည့်ရှုကြပါနော်ဘာနဲ့ကြော့ပါလေဟိုဒီဘောလီဘောပုတ်ထားလို့လေသူလည်းကြော့ပါပါတယ်ဗျနော်ကဲအားလုံးကျေးဇူးပါ